အားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာတော့ဆီယမဂျူရေးသားထားတဲ့ဝတ္ထုတွေကမှမိုးခေါ်တဲ့ပွဲဆိုတဲ့ခေါင်းစဉ်လေးကိုဖတ်ပြပေးချင်ပါတယ်မိုးခေါ်တဲ့ပွဲအခုလိုမိုးဆက်စိတ်စိတ်ပြင်းပြင်းရွာချနေသည့်အချိန်မျိုးမှာကောင်းကင်စီကအဆက်မပြတ်ကျလာနေသောမိုးဆက်မိုးပေါက်များကိုကြည့်ရင်အကြောင်းအရာတစ်ခုခုကိုပြောရစတဲ့ဆိုရင်ကျမသည်ယောက်ျားနှစ်ယောက်အကြောင်းပြောပြဖြစ်မလားမသိပါလူတိုင်းမှာမိုးပုံမြင်တွေရှိနိုင်သည်ကျမ၏မိုးပုံမြင်ကအယိုးစင်းဆုံးဖြစ်နိုင်ပါသည်ကျမ၏မှန်တကားနှင့်မှန်နိုင်ငံများကိုစွစွရှရှဖြန့်ပတ်နေသည့်မိုးဆက်မိုးပေါက်များသည်ကျမစီမှာတော့တိတ်မလို့အပ်သည့်အရာများတာဖြစ်သည်ဟုကျမခံစားရသည်ခလန်းလန်းကဗရောက်ပင်တွေကုတ်ကိုပင်တွေစိမ့်ဆိုလှပနေပြီအဲ့ဒါမိုးဤနေ့စဉ်ဖြန့်ပတ်စေကြောမှုကြောင့်ပဲဒီလောက်ဆိုကျမဘေးမှာလုံလောက်ပြီဒီမှာရွာသမျှမိုးတွေကိုမိုးမရွာသည့်နေရာများသို့ရွှေ့ပြောင်းတည်ယူလို့ရရင်ဘလောက်ကောင်းမလဲ12နှစ်အရွယ်တုန်းကအတွေ့မျိုးကိုအခုထိကျမပြန်တွေးနေမိစေဖြစ်သည်။ဘာကြောင့်လဲဆိုတော့ကျမ၏စာတိမိကမိုးရွာသွန်းမှုနေသောကြောင့်ဖြစ်သည်။အဲ့ဒီမှာအိမ်ခေါင်မိုးတွေလည်းမိုးကိုလိုသည်။တစ်ပင်ကြီးတွေလည်းမိုးကိုလိုသည်။မြို့ရွာအတွက်ရေပေးသည့်ကန်တွေချောင်းတွေမှာလည်းမိုးကိုလိုသည်။တီးနှံစိုက်ခင်းတွေလည်းမိုးကိုလိုမှသိစားပါသည်။ကျမတို့စာတိမိတဝိုက်ကိုမိုးခေါင်ရေရှားဒေတာဟုပင်တခါတော့ကခေါ်ခဲ့ရဘူးသည်။ရေများရာမိုးရွာဟူသည့်စကားပုံ၏အတွင်းအထိပ်ပဲကိုမတိမီအရွယ်ကလေးကအပြင်အထိပ်ပဲဖြင့်ထိုစကားလုံးကိုကျမယဉ်နှီးခဲ့ရသည်ကျမတို့မျိုးကိုတော့ရေနှဲပါလျက်မိုးရွာမပေးဟုကျမခန်းစားခဲ့ဘူးသောကြောင့်ဖြစ်ပါသည်မိုးမရွာသဖြင့်ရေရှားသည်ကိုပြောင်းလဲပြလို့ရသလားမိုးရွာလာအောင်လုပ်လို့ရသလားငယ်စဉ်ကသိစင်ခဲ့၏ကျမတို့စီမှာ rain maker ဟူသောစကားလုံးနှင့်ညီမျှသည့်စကားလုံးမှာမိုးခေါ်သူပဲဖြစ်မည်ထင်သည်မိုးမရွာသည့်နေရာမှာမိုးရွာလာအောင်မိုးခေါ်ပေးနိုင်သူတကယ်ရှိသလားထို့အသွေးသည်ကျမအားစိတ်လှုပ်ရှားစေခဲ့ပါသည်တခုသောမိုးရသည်တညနေခင်းတွင်ထိုယောက်ျားနှစ်ယောက်ကိုစတင်သတိထားမိလာခဲ့သည်ထိုနေ့သည်ကျမတို့ရက်ကွက်လွန်ဆွဲပွဲကျင်းပသောနေ့ဖြစ်ပါသည်ရာသီဥတုသည်မိုးရွာတော့မည်ရာသီဥတုဖြစ်သည်ဟုလူကြီးတွေကပြောကြသည်သို့သောကျမတို့မြို့မှာတော့မိုးတစ်ဆက်တစ်ပေါက်မျှမကြလာသေးပါတခြားသောအောက်ပြည်အောက်ရွာတွေမှပြန်လာသူများကဟိုမှာတဲစီမဲစီမိုးရွာချနေသဖြင့်ဘလို့ပညာဟုပြောပြကြသည့်အခါကျမတို့အားကြကြသည်ငါတို့စီလဲမိုးရွာစီစဉ်လာပြီဟုမျှော်လင့်တမ်းသားကြသည်တခါကောင်းကင်မှာမိုးတိမ်အနှဲငယ်ကိုမိုင်မုံမြင်ရလင်ဒီကနေ့များမိုးရွာမလားဟုမျှော်ကြ၏သို့သောထိုမိုးရိပ်မိုးငွေ့သည်ပြင်းထန်သောလေထဲတွင်လွင့်ပါပြောက်ကွယ်သွားတော့သည်နေ့လည်နေကင်းဆိုလင်တိုက်ခတ်သမျှလေသည်လေဘူးတက်သားဖြစ်သည်လေတိုက်သဖြင့်လှောင်ပိတ်အိုက်ပြုံးမှုတက်တာတော့လေအသားတွေ၆သွေ့တင်းမာကုန်သည်ကျမမေမေကကျမတို့တွေကိုလေအပူမှလေအေးရအောင်သူ့နီးသူ့ဟန်ဖြင့်ပြုပြင်ပေးခဲ့သည်ချီဆောင်ခပ်ပါပါသုံးလေးတွေကိုရေစွတ်ကညှစ်ပြီးကျမတို့အိမ်ပြတင်းပေါက်တွေမှာကာပေးခဲ့ခြင်းဖြစ်ပါသည်ရေစွတ်ထားသောချီစကိုဖြက်လျက်တိုက်ခတ်လာသောလေသည်ကျမတို့အနီးသို့ရောက်တော့အေးမြသွားသည်ကျမတို့နေ့လည်နေကင်းတသက်တာနေနိုင်ခဲ့သည်။ဘာပဲဖြစ်ဖြစ်၆သွေးပူပြင်းနေသောအရာအတွက်မိုးရွာကိုရွာသင့်နေပြီ။မိုးရွာသင့်ပါလေရဲ့မရွာသည့်အခါမြို့ဤလူကြီးတွေဘာတွေစူးစမ်းတယ်လဲမသိ။ကျမတို့ရက်ကွက်ကတော့လွန်ဆွဲပွဲကျင်းပခဲ့သည်။ကျမဘဝတွင်လွန်ဆွဲပွဲကို3-4ခါလောက်ကြည့်ခဲ့ဘူးတော့လေ။ထိုနှစ်ကလွန်ဆွဲပွဲသည်အကြီးကျယ်ဆုံးအစီကားဆုံးနှင့်ကျမတတိယဆုံးဖြစ်ခဲ့ပါသည်။ကျမတို့အိမ်ရှိနားမှာပြုလုပ်သောလွန်ဆွဲပွဲကိုကျမတည်တည်ဆဆမြင်တွေ့ခွင့်ရခဲ့၏။ကျိုးစီ၏တစ်ဖက်စီတွင်လွန်ဆွဲသူ15ယောက်စီတော့ရှိမည်ထင်သည်တစ်ဖက်စီတွင်မိန်းမတွေရောယောက်ျားတွေပါသည်ကျမမိဘတွေကလွန်ဆွဲသူတွေကိုစီးဖြော်ရေးတိုက်သည်လွန်ဆွဲပွဲသည်အိုးစီပုံမောင်းတွေနှင့်တီးမော့ကောက်ကုံသူတွေနှင့်အလွန်မြိုင်ဆိုင်နေခဲ့၏အုံသည်ငပြောသည်ပွဲတွေလည်းပါသည်ကျမတို့ညီအမ3ယောက်သည်ဘာမှမသိပျော်ရွှင်နေကကျမအကိုပါဝင်သောဘက်မှလက်ခုပ်လက်ဝါးတီး၍အားပေးခဲ့ပါသည်ဘယ်နှစ်ဖက်ကိုဘလို့ခွဲခြားသတ်မှတ်ပြီးရှင်ပြိုင်ခဲ့တယ်လဲကျမမမှတ်မိပါအကိုပါဝင်သောဘက်မှကျမတို့ဤလမ်းတစ်ခုတည်းကလူတွေစီမဟုတ်တာတော့ကျမသိသည်တခြားလမ်းကလူတွေလည်းပါဝင်နေသည်လူအားလုံးလိုကျမမြင်ဘူးတွေ့ဘူးနေသည်လွန်ဆွဲပွဲတဝိုက်တွင်ကျမမမြင်ဘူးသူဟု၍တယောက်သေးသာဖြစ်သည်ထိုအကိုကြီးသည်ကျမတို့အိမ်ရှိမှလာရက်ပြီးကြည့်ကကျမအကိုကိုအားပေးနေသူဖြစ်သည်ထို့ကြောင့်အကိုတငယ်ချင်းပဲဖြစ်ရမည်ဟုကျမမှတ်ချက်ချလိုက်ပါသည်ရင်မောတံများအော်ဟစ်တံများအားပေးတံများဖြင့်ဆူညံနေသောလွန်ပွဲသည်ဆက်ချင်းပဲပွဲစည်းကင်းလေးတစ်ခုလိုဖြစ်လာ၏ပူပေါင်းတဲ့များမေပဲစားလော်တဲ့များအကျော်တဲ့များရေခဲချောင်းတဲ့များပါရောက်လာကြသည်ကျမတို့ကြည့်နေသူတွေပင်ရွှေ့ပြန်လောက်အောင်ပူအိုက်သောညနေခင်းဖြစ်သည်ဖြင့်
လွန်ဆွဲသူတွေဘလောက်များပူအိုက်လေမလဲမသိသူတို့အားလုံးချွေးတွေဆွဆွဲနေတာတော့မြင်ရပါသည်ခဏနားချိန်တွင်အကိုကကျမတို့အနီးသို့ပြန်လာကစီးဖြော်ရီတောင်းတောက်သည်ငါနေရာမှာမင်းဝင်ပြီးမလားမိုးစောကျမတို့နားမှာရက်နေတော့သူကိုအကိုကမေးသည်ထို့သူကအကိုနှင့်ရွယ်သူဖြစ်သည်သူကောင်းခါကရှယ်မော၏မဝင်နိုင်ပါဘူးကိုအပင်ပန်းခံလို့ခွေးကအကိုကတကယ်ဆဲတာဟုတ်ပုံမရရှယ်ပုံရင်းဆဲတာဖြစ်သည်ခဏကြာတော့အကိုတငယ်ချင်းကိုအောင်ကျော်ချွေးတွေတန်တွေနဲ့ရောက်လာပြီးဖြော်ရီတောင်းသည်ကိုအောင်ကျော်ကန်ဆိုးကျင်တော့စီးဖြော်ရီကသူ့အလှည့်ချမှာကုန်သွားလေသည်ဒါဖြင့်လည်းငါ့ကိုရေပဲတိုက်ဟာဟိုဘက်အိမ်ချစ်မှာတမယာရီတွေမြင်ရတယ်သွားတောင်းပေးရမလားကျမညီမတယောက်ကတော်ဝင်မေးသည်ကိုအောင်ကျော်ကကျမတို့အိမ်ကရေပဲတောက်ရှင်တဲ့ထို့ကြောင့်ကျမကပဲဖန်ကွက်နဲ့ရေသွားခတ်ပေးလိုက်ရပါသည်ကိုအောင်ကျော်ကိုကိုမိုးစော်ကရှာမီဆိုရှင်တလုံးပေးလိုက်တာမြင်ရသည်လှမ်းယူလိုက်သောလက်တွင်ဂျိုးတံဖြင့်ပုံပဲ့နေသည်ကိုသတိထားမိသည်ရောအဲ့ဒီဆိုရှင်ကိုရေနဲ့တောက်လိုက်ဖြော်ရီဖြစ်သွားမင်းအကိုနှင့်ကိုအောင်ကျော်နောက်တစ်ချီလုံပွဲစားဖို့ထွက်သွားချိန်မှာကိုမိုးစော်ကကျမတို့အနားမှာရက်နေစေပူအိုက်လို့လားမသိသူခါချားမှာထိုးထားသောခပါပါဗလာစာအုပ်တအုပ်ဖြင့်သူ့ကိုယ်သူရက်ခတ်နေသည်ကျမမှာလုံပွဲကိုကြည့်ရင်တစ်ချက်မိုးကောင်းကင်စီမော့ကြည့်ရတာအမောခဏနေရင်မိုးတိမ်တွေများရောက်လာပြီးဖြိုးဖြောက်မိုးရွာချလိုက်လိမ့်မလားတောင်ကလာတဲ့မိုးတိမ်တွေကရွာတတ်သလားမြောက်ကလာတဲ့မိုးတိမ်တွေကရွာတတ်သလားကျမမသိလွန်ဆွဲတာဟာမိုးရွာအောင်လို့ဖြစ်တဲ့ဖြင့်ဆွဲရင်းနှင့်သာမိုးရွာချလိုက်လင်လွန်ဆွဲသူတွေဘလောက်များပျော်ရွှင်ခုန်ပေါက်လေမလဲဟုတော့တွေးမိသည်အမဘယ်တော့မိုးရွာမှာတဲ့လဲကျမညီမအငယ်လေးကကျမကိုမေးသည်မသိဘူးလေညကြရွာမလားမသိဘူးကျမဖြေရင်းမှရေတံတက်ကြားတဲ့ဖြင့်လှည့်ကြည့်မိတော့ကိုမိုးစော်ကကျမတို့၃ယောက်အားသဘောကျသလိုကြည့်ပြီးရေနေတာကိုမြင်လိုက်ရပါသည်ကျမတို့ဘာများစကားမှသွားလို့ပါလိမ့်ကျမစဝေးစဝါဖြစ်သွားသည်ချက်တိတ်ဘယ်နဲ့တန်းရောက်ပြီလဲထိုအကိုကြီးကအပြုံးမပြတ်မေး၏ခုနှစ်တန်းအောင်ပါပြီကျမဖြေလိုက်သည်ဟာဒါဆိုသိပ္ပံဘာသာကိုတော်တော်သိနေပြီပဲကျမကတော့သိပ္ပံဘာသာကိုသိလာပြီဟုကိုမထင်ပါထို့ကြောင့်ဘာမှမပြောဘဲနေမိ၏မိုးပါကြောင့်ရွာရဲဆိုတာသိလားသိပါတယ်ဒီလောက်တော့ကျမသိပါသည်ဘာကြောင့်ရွာလဲပူတဲ့လေတွေကပွားပြီးအပေါ်တက်သွားတော့အပေါ်မှာအေးတဲ့နေရာလဲရောက်ရောရေဖြစ်ပြီးမိုးရွာချတာပေါ့ဖြစ်ပြီးနောက်ကျမအဖေကိုသူကျင်နေရလားဟုအကဲခတ်ကြည့်မိသည်သူကျင်နေပုံရပါသည်အေးတဲ့နေရာရောက်တော့ဘာဖြစ်လို့ရေဖြစ်သွားသလဲအဲ့ဒါလားကျမဘလို့ဖြစ်ရမှန်းမသိပါကဲပူတဲ့လေကရောအပေါ်ကိုဘာဖြစ်လို့တက်သွားသလဲပွားလို့ပေါ့ကျမနည်းနည်းတော့စိတ်တိုးသွားခဲ့ပြီပွားယုံနဲ့တက်ရောလားတက်မှာပေါ့ပွားရင်ပေါ့လေသူအတန်ထွက်ပြီးရေကကျမကောင်းကိုသူ့လက်ထဲမှာစာအုပ်ဖြင့်မနာအောင်ခပ်ဖွားရိုက်ပါသည်သိန်းနိုင်ရဲ့ညီမကလည်းတော့ကြည့်ပဲထို့နောက်ကိုမိုးစော်ကအော်တန်ဟစ်တန်ဆိုင်းတန်ပုံတန်တွေကြားထဲမှာပင်ကျမအားမိုးရွာခြင်းအကြောင်းကိုစိတ်ရှိရှင်းပြပေးခဲ့သည်နှွေးတဲ့လေကပွားတယ်အေးတဲ့လေကကျစ်တယ်ဘာဖြစ်လို့လဲဆိုတော့နှွေးတဲ့လေမှာ molecule လို့ခေါ်တဲ့သေးမုံလေးတွေကဘေးကိုပြန့်ပြီးကျဲကုန်လို့ဒါကြောင့်ဒုတဲ့သူတဲ့ထည့်เสียဖို့တစ်ခုစီမှာအေးတဲ့လေနဲ့နှွေးတဲ့လေတစ်မျိုးကိုထည့်ရင်နှွေးတဲ့လေပါတဲ့ဘူးမှာ molecule အမှုန့်တွေနည်းနည်းပဲပါပြီးတော့အေးတဲ့လေဘူးထဲမှာကျတော့အမှုန့်တွေများများပါမယ်ဒါကြောင့်အေးတဲ့လေကပိုလေးတယ်နှွေးတဲ့လေကိုအေးတဲ့လေကတွန်းပင်လိုက်လို့နှွေးတဲ့လေကအပေါ်ရောက်သွားတာဒါကြောင့်ပူရင်ပွားရင်ပေါ့ရင်တက်တယ်ဆိုတဲ့အစဉ်လာဖြစ်လာတာဒါဖြင့်မိုးရေဘလို့ဖြစ်လဲအေးတဲ့နေရာမြင့်ကြီးကိုရောက်လို့လေကနေရေဖြစ်သွားတာဘလို့နီးနဲ့ရေဖြစ်သွားတယ်လဲကျမသိတော့သိသည်တို့တော့တိကြကြရှင်းလင်းမသိသူကပြောပြသည်လေထဲမှာရေငွေ့တွေပါတယ်အဲ့ဒီရေငွေ့ကအေးတဲ့နေရာရောက်တော့ကျက်သွားတယ် molecule တွေစုသွားတာလေကျက်သွားတဲ့အခါရေငွေ့ကနေရေမုန်လေးတွေဖြစ်သွားတယ်ရေမုန်လေးတွေတစ်ခုနဲ့တစ်ခုစုကပ်ပြီးပိုကြီးတဲ့ရေမုန်ဖြစ်အဲ့ဒီကနေထပ်စုထပ်ကြီးလာတော့လေးလာတယ်အဲ့ဒီမှာအပေါ်ကနေအောက်ကျလာတာပဲကြာရင်ကနေငယ်တဲ့ရေမုန်လေးတွေကိုတိုက်မိပေါင်းမိပြီးကြီးလာတယ်အဲ့ဒီတော့မိုးဆက်လေးတစ်ဆက်ဖြစ်လာတယ်အဲ့ဒီမိုးဆက်ကဆက်ကြရင်းနဲ့တခြားရေမုန်တွေနဲ့ပေါင်းမိတိုက်မိပြန်တယ်မိုးဆက်ကကြာရင်းနဲ့ကြီးလာတယ်ကြီးလွန်းတော့ပြိုကွဲသွားတယ်အဲ့ဒီပြိုကွဲသွားတဲ့အဆက်လေးတွေတစ်ခုစီကတခြားရေမုန်တွေနဲ့ပေါင်းမိပြီးတော့မိုးဆက်ဖြစ်တဲ့အဲ့ဒီလိုနီးနဲ့မိုးရွာချတာပဲ
ကျမခေါင်းငိမ့်လိုက်သည်ကျမညီမလေး2ယောက်လည်းသူပြောတာကိုငြိမ်နှားထောင်နေကြပါသည်ကဲမိုးရွာခြင်းအကြောင်းကိုသိနေတဲ့ရှစ်တန်းကျောင်းတို့ကြီးကလွန်ဆွဲရင်မိုးရွာမယ်လို့ထင်နေတော့မေလားကျမဘာမှမပြောပါရေခိုးရင်ငွေမြတ်များပါတဲ့လေးဘူးနွေးပြီးအပေါ်တက်သွားမှအေးတဲ့ပဝန်းကျင်ရောက်မှမိုးဆက်ဖြစ်ပြီးရွာချလာမယ်မိုးကိုလွန်ဆွဲပြီးမိုးခေါ်လို့ရသလားကိုတော့မထင်ပါဘူးရေလဲလဲမသိသေးတော့ညီမ2ယောက်အားကိုမိုးစော်ကလက်တွေ့မိုးလုတ်ပြမည်ဟုဆုံးဖြတ်ကကျမအားဖန်ခွက်2ခွက်ရေသွားစေခိုင်း၏သူကိုယ်တိုင်ကတော့အနီးနားကကွမ်းရဆိုင်တစ်ခုမှာအနာဂတိပလတ်စတာအခွေဘူးတစ်ခုသွားဝယ်ပါသည်ထို့နောက်သူများတွေကအလဲလဲအကွဲကွဲနှွှဲနေကြသောလွန်ဆွဲပွဲကိုအာရပါရအော်ဟစ်အားပေးနေကြချိန်မှာကျမတို့ညီမ3ယောက်သည်ကိုမိုးစော်လုတ်ပြသောဖန်ခွက်ထဲကမိုးကိုစိတ်လှချစွာစောင့်ကြည့်နေခဲ့ပါတော့သည်ဖန်ခွက်တွေကိုရေချအောင်သူ့လက်ကင်ပွားဖြင့်စိတ်ရှည်လက်ရှည်တုပ်၏ဖန်ခွက်တစ်ခွက်ထဲသို့တောက်ရည်လက်နှလုံးလောက်ထည့်၏ထိုဖန်ခွက်ပေါ်သို့နောက်ဖန်ခွက်တစ်လုံးအဝါချင်းတည့်ပြီးမှောက်လိုက်၏ဖန်ခွက်နှလုံး၏အဆက်နေရာကိုပလတ်စတာပြားကြီးဖြင့်ပတ်လိုက်၏လေးလုံးအောင်လို့ဟုသူကရှင်းပြပါသည်ကဲအခုဒီမှာရေရောလေရောပါတဲ့မှန်လုံကန်းလေးတစ်ခုရပြီပေါ့နောက်ထပ်တစ်နာရီလောက်သူ့ကိုစောင့်ကြည့်နေသူ့မှာမိုးဆက်လေးတွေဖြစ်လာလိမ့်မယ်အိမ်ထဲကစပွဲပေါ်သွားချလိုက်တော့လုံပွဲကိုကြည့်လိုက်မိုးကောင်းကင်ကိုမော်ကြည့်လိုက်အိမ်နွဲဝင်ပြီးဖန်ခွက်မှန်လုံခန်းလေးကိုကြည့်လိုက်နှင့်ကျမတို့ညီမတွေစိတ်လှုပ်ရှားနေခဲ့ကြသည်လုံပွဲပြီးသွားသောအခါအကိုနှင့်ကိုအောင်ကျော်ပါကျမတို့၏သိပ္ပံစမ်းသပ်မှုလေးစီလာရောက်ပူပေါင်းကြ၏ထို့အချိန်တွင်အပေါ်ဖန်ခွက်၏ထိပ်ပိုင်းဖြစ်နေသောဖန်ခွက်ဖြင့်တဝိုက်ဖန်သားနိုင်ရန်တွင်ရှင်ငွေလေးတွေတီးကဆွတ်ဆွတ်လာပြီးဖြစ်လေသည်တွေ့လားအဲ့ဒီမှာမူကျမညီမအငယ်ကသူ့ဘဝမှာဒီလောက်ထူးဆန်းသောအရာတစ်ခါမှမကြုံဘူးခဲ့သလိုပင်လက်ခုပ်လက်ဝါးကြီးကရင်မောသဘောကျနေသည်မိုးရရတော့မယ်မိုးရရတော့မယ်ဒီထက်ပိုပြီးရေဆက်ရေပေါက်ဖြစ်စေခြင်းအောက်ကဖန်ခွက်ကိုနှွေးအောင်လှုပ်လိုက်ရုံပဲကျမအကူကကျမအားအကြံပေးပါသည်ဒါနဲ့မင်းတို့ကိုမေးပြရစီအောင်လောလောလတ်လတ်လွန်ဆွဲပွဲကိုနှွှဲလာခဲ့သူတွေမို့လွန်ဆွဲရင်မိုးရွာရဲဆိုတာဘလို့နီးနဲ့မိုးရွာအောင်လုပ်တာလဲမိုးစော်ကအကိုတို့2ယောက်အားပြုံးသက်သက်ဖြင့်မေး၏အကိုအားရည်သည်ငါပဲသိမလဲအောင်ကျော်မင်းသိလားကိုအောင်ကျော်မရေပါဘာမှလည်းဝင်မပြောပါကျွန်ုပ်တို့ဤအပေါ်ဖန်ခွက်ဖင်ပိုင်းအတွင်းမှမိုးဆက်သေးသေးလေးများကိုသာဆူဆူဆိုင်ဆိုင်ငုံကြည့်နေခဲ့သည်ငါကလွန်ဆွဲဆိုလို့တာဝင်ဆွဲလိုက်တာလွန်ဆွဲရင်မိုးရွာမယ်လို့ယုံကြည်လို့တော့မဟုတ်ပါဘူးရက်ကွက်ထဲကယုံကြည်အားကိုတဲ့လူကြီးတွေမျှော်လင့်ချက်နဲ့စိတ်ဆန်းသာဖို့ငါဝင်ကူတာပဲအကိုကနောက်ဆုံးမှတော့ခက်လေးလေးအတန်ဖြင့်သူ့ခံစားချက်အမှန်ကိုဖွင့်ချသည်မင်းတကယ်သိချင်လို့မေးတာလားမယုံကြည်လို့မေးတာလားကိုအောင်ကျော်ကကိုမိုးကျော်ကိုတက်တဲ့ကြီးကြည့်ပြီးမေးတော့သည်ငါတကယ်သိချင်လို့မေးတာကွကျမတင်ကိုမိုးစော်ညပြောနေသည်ဟုသိပါလျက်ကိုအောင်ကျော်ကိုတတိပေးဖို့မဝန်ရဲပါသူတို့2ယောက်လုံးကိုနီးနီးကက်ကက်အခုမှစကားပြောဖို့သောကြောင့်ဖြစ်ပါသည်သိချင်လို့မေးတာဆိုရင်တော့ငါပြောမယ်ဒါပေမဲ့ငါမပြောခင်မင်းငါကိုတစ်ခုဖြေရမယ်မင်းမီရာကယ်ဆိုတာကိုရှုံလားမီရာကယ်အေးလေဗမာလိုဘလို့ပြောမလဲအန်အောဖွယ်ထူးဆန်းတဲ့တကူလို့ပြောမလားမီရာကယ်တွေလောကမှာအမျိုးမျိုးရှိပါတယ်ကြိုးကြောင်းဆင်ခြင်မှုကနေလွန်ပြီးဖြစ်တဲ့အဖြစ်အပျက်တွေဥမာတစ်ခုလောက်ပြောကွာကောင်းပြီအိမ်တအိမ်မှာကြွက်တွေတောင်းချမ်းနေတယ်အိမ်ရှင်ကကြွက်တွေကိုမတက်ရက်ဘူးကြွက်တွေကိုလည်းမတောင်းချမ်းစေခြင်းဒီတော့မေတ္တာတုတ်ကိုရွတ်တယ်ယုံယုံကြည်ကြည်နဲ့ဗုဒ္ဓရဲ့ပြိတ်တော်ကိုတကယ်အာယုံစူးစိုက်ပြီးရွတ်တာ3-4ရက်လောက်ရွတ်ပြီးတဲ့နောက်အိမ်မှာကြွက်မရှိတော့ဘူးအဲ့ဒီအဖြစ်မျိုးကိုပြောတာငါတော့မကြုံဘူးကြားဘူးတယ်ဒါဖြင့်ယုံလားသူအပြောရခက်နေသည်ဟုကျမထင်သည်မင်းမယုံပါဘူးကိုအောင်ကျော်ကမျက်နှာထားတီတီဖြင့်ဆွဆွဲနေသည်မြတ်တာတုတ်ကိုမယုံတဲ့ကောင်ကလွန်ဆွဲတဲ့ကိစ္စကိုဘယ်လိုမှမယုံနိုင်ဘူးထိုအခါကိုမိုးစော်ရဲ့သည်သူ့ရဲ့ဘုံမှာတတကလေးပဲဖြစ်သည်ဟုတ်တယ်ငါမယုံနိုင်ဘူးဒါကြောင့်ယုံချင်လို့မေးတာပါလွန်ဆွဲတဲ့အခါဘလို့အကျိုးသက်ရောက်မှုတွေရှိလို့မိုးရွာမှာတော့ငါသိချင်တယ်လေအဲ့ဒီအကျိုးသက်ရောက်မှုအဆက်ဆက်တွေအကြောင်းကိုသိဖို့ကမမြင်ရတဲ့အရာတွေကိုယုံမှဖြစ်မယ်ဟုကိုအောင်ကျော်ကပြောသည်မမြင်ရတဲ့အရာတွေကိုငါယုံပါတယ်ဓာတ်ငွေတွေအတမ်တွေကိုငါယုံတယ်
အနုမျိုးပုံနဲ့အနုမျိုးစွမ်းအင်ကိုငားယုံနဲ့ဒါတွေကမမြင်ရမထိရပေမဲ့သူ့အာနေတင်ကိုတနည်းနည်းနဲ့စမ်းသပ်လို့ရတယ်စောစောကငါပြောတဲ့မီရာကယ်ကိုလည်းမင်းစမ်းသပ်လို့ရပါတယ်ဟိကောင်နေတော်ပြီကွမင်းတို့ရန်ဖြစ်ကြတော့မှာအကိုဝင်တာတော့ကိုမိုးစော်ကအကိုပခုံးကိုလက်သီးဖြင့်ခက်ဆက်ဆက်ထိုးပြီးရဲ့ဤမဖြစ်ပါဘူးကွာမင်းကလည်းထို့နောက်ကိုအောင်ကျော်ဘက်သို့လှည့်ပြီးတိုက်တွန်းသည်အောင်ကျော်မှုန်တေမျက်နှာဖြစ်နေ၏ထို့တော့သူပြောပြပါသည်လွန်ဆွဲတဲ့အခါဆွဲမဲ့သူတွေကကြော့ပွဲနဲ့တင်ချမြောက်ချခွင့်တောင်းကြတယ်ကွတချို့ကမျိုးဆောင်နဲ့ပါတယ်အဓိကသူတို့တင်တဲ့နက်ကတော့မိုးခေါင်ကျော်စွာနက်တဲ့အဲ့ဒီနက်ကိုကြော့ပွဲနဲ့ပင့်နေလွန်ကျိုးရဲ့ဟိုဘက်ဒီဘက်ချအရင်နေရာမှာဝင်ပြီးလွန်ပွဲကိုစောင့်ချက်ပေးပါပေါ့လွန်ကောင်း2ယောက်ရဲ့ချာမှာအဲ့ဒီနက်ကဝင်စီးဖို့ပေါ့ကွာအဲ့လိုဝင်စီးရင်လွန်ပွဲအောင်နဲ့အဲ့ဒါကြောင့်မိုးရွာမယ်လွန်ပွဲအောင်တော့ဘာကြောင့်မိုးရွာမှာလဲမိုးကောင်ကျော်စွာကမိုးကိုခေါ်ပေးလို့ပေါ့။ तू ကဘလို့လုပ်ပြီးမိုးကိုခေါ်ပေးနိုင်တယ်လဲ။ငါအထင်တော့မိုးရွာစေမဲ့ရေကိုးရင်ငွေတွေလေထဲမှာမြများပါအောင်ဆွဲယူဖို့အထက်ကောင်းငင်ကိုတွန်းတင်ပေးမဲ့အထင်နဲ့ကိုမိုးစော်ကအားရပါရရဲ့ပါသည်။ဒါဖြင့်အဲ့ဒီနက်ကသိပ္ပံနည်းအရာမိုးရွာအောင်လုပ်မှာပေါ့ဟုတ်လား။မင်းမတရောနဲ့ငါမတရောပါဘူးသဘောကျလို့ပါ။မိုးကောင်ကျော်စွာကတိတ်မစွမ်းခဲ့ရင်တောင်တခြားနက်တွေဝါတွေကငါတို့စုတောင်းကြစူးစမ်းကြတာကိုဖြည့်ဆည်းပေးဖို့စိတ်ပါလက်ပါကူညီရင်ကူညီမှာပေါ့ဒီတော့မင်းကနက်တီကိုယုံနေပေါ့ရှိရှင်ရှိနိုင်နေမင်းယုံသလားအဲ့ဒါပဲပြောလေရှိရှင်ရှိနိုင်နေလို့ငါထင်နေရှိရင်သူတို့ကူညီလိမ့်မယ်ကိုအောင်ကျော်ကမရေမပြုံးပြောနေသည်သူနည်းနည်းတော့ဒေါ်ရထွက်နေခဲ့ပါသည်ကျမရိပ်မိသည်ညီမလေး2ယောက်ကတော့ဘယ်အချိန်ကလှစ်ခနဲ့ပျောက်သွားလိုက်သည်မသိကျမတတိတရားလှက်ပဲရှာကြည့်မိတော့မိုးဖို့ခန်းထဲမှာထမင်းပွဲပြင်ဆင်နေသည့်မမေ့ထန်ရောက်သွားကြပြီလူတယောက်စီရဲ့ဘဝမှာဆွဆွမြဲမြဲယုံကြည်မှုဆိုတာလိုတယ်မိုးစောငါသိပါတယ်ငါကတော့တနည်းနည်းနဲ့စမ်းသပ်လို့ရတဲ့အကြောင်းအရာတွေကိုယုံနေကိုအောင်ကျော်မျက်မှောင်ကျုပ်ပြီးမေးလိုက်၏မင်းဗုဒ္ဓမြတ်စွာဘုရားကိုယုံလားကျမကလေးအတွေ့ဖြင့်အခြေအနေဆိုးလာတော့မြည်ထင်လာ၏သူတို့2ယောက်ကိုချစ်ဆက်ပြီးမငင်းခုန်စေရှင်တော့ပါတို့တော့တားလဲမတားရဲ့ပါယုံနေတတော်80မှာတဘာဝအတိုင်းတဘာဝကြကြပြိဋိဘံပြုသွားတဲ့ဗုဒ္ဓကိုငါယုံနေဗုဒ္ဓရဲ့တရားတော်တွေအဘိဓမ္မာတွေကိုယုံနေဒါဖြင့်ကလေးတွေထမင်းစားကြမယ်ကျမတို့အနာသို့မေမေရောက်လာတော့အခါကျမအလွန်စိတ်သက်သာရရသွားပါသည်တို့တော့ထမင်းစားပြီးသွားကြပြန်တော့လေသူတို့2ယောက်အဲ့ဒီအကြောင်းတွေကိုဆက်ပြီးညှင်းခုန်ရင်အိမ်ပြန်သွားကြသည်ကိုရိုးမျိုးကတစ်တော်နဲ့ဝေးတယ်ပင်လယ်နဲ့ဝေးတယ်ဒါကြောင့်ဒီကနေဘူးလို့အထက်သက်သွားတဲ့လေထဲမှာရေကိုးရင်ငွေတွေနဲတယ်ရှိသမျှရေငွေကလည်းလေချမ်းချမ်းတိုက်ရင်လွင့်သွားတယ်ဒါကြောင့်မိုးနေတာပေါ့ဆက်သေးရဲ့နောက်နေ့တွေ၌ကိုမိုးစော်ကသိပ္ပံစမ်းသပ်ချက်တွေတစ်ခုပြီးတစ်ခုလက်တွေ့စမ်းသပ်ချက်တွေတစ်ခုပြီးတစ်ခုလက်တွေ့စမ်းပြရင်ကျမအောင်မိုးနေရခြင်းအကြောင်းကိုပြောပြရပါသည်မိုးနေတာကနေများအောင်ဘယ်လိုလုပ်ရင်ရမလဲအကိုကျမအကိုကိုခေါ်တယ်လို့ပင်သူ့ကိုအကိုဟုခေါ်ခဲ့ပါသည်ရှင်နဲ့ဝေးတာကိုရှင်နဲ့နီးအောင်လုပ်ဖို့မလွယ်ပေမဲ့တစ်တော်မရှိတာကိုတော့တစ်တော်ရှိအောင်လုပ်လို့ရပါတယ်ထင်းအတွက်တစ်ပင်ခုတ်တဲ့အခါဂိုင်းတွေကိုပဲခုတ်ပင်စီကိုမဖြတ်နဲ့ပင်စီတစ်ခုဖြတ်မိတိုင်းလဲနောက်တစ်ပင်ထပ်ဆိုင်ခဲ့မိုးရဲမှာရွာစားတဲ့မိုးရေတွေကိုကန်တွေနဲ့စုထားဒါဆိုရင်မိုးနေရာကနေမိုးများလာမှာပေါ့အခုတော့တစ်တော်လဲဖြစ်အောင်မလုပ်ရွာချတဲ့ရေကိုထိန်းထားဖို့မြေကိုလည်းမပြုတ်ပြင်နိုင်ဒီအတိုင်းထိုင်ပြီးမိုးကိုစောင့်နေလို့မိုးကရွာမတဲ့လားကိုအောင်ကျော်ကတော့သစ္စာနဲ့ယုံကြည်မှုအပေါ်တန်မိုးထားသူဖြစ်သည်လူတွေရဲ့စွမ်းဆောင်မှုကအကန့်အသတ်ရှိတဲ့မိသက်ရဲ့သူကကျမကိုမိုးစော်ခေါ်သလိုရှာတဲ့ဟုမခေါ်ပါအကူခေါ်သလိုမိသက်ဟုသာခေါ်သည်အဲ့ဒီအကန့်အသတ်ကုန်သွားတဲ့အခါလူတွေမှာမျှော်လင့်စရာဆိုလို့တစ္ဆာပဲရှိတော့တယ်ကိုမိုးစော်ပြောသည့်တတော်တွေရင်ငွေတွေကိုကျမအလွယ်တကူလိုက်နိုင်ခဲ့ပေမဲ့ကိုအောင်ကျော်ပြောသည့်တစ္ဆာကိုတော့မလိုက်နိုင်ခဲ့ပါတစ္ဆာဆိုတာဘာကိုပြောတာလဲတစ္ဆာဆိုတာမဖောက်မပြန်အမှန်ကန်ဆုံးတရားကိုခေါ်တာလွယ်ပြောရရင်အမှန်တရားကိုသိပြီးအမှန်တရားကိုဆောင်စည်းခြင်းပေါ့အဲ့ဒါနဲ့မိုးရွာတာနဲ့ဘာဆိုင်လဲဟုကျမနားမလဲပါတစ္ဆာဆိုတာမိသက်သိလားသိတာပေါ့ဦးထောင်းမင်းတို့ငုံမင်းတို့သစ္စာဆိုတဲ့အခါသူတို့တွေ့နေတဲ့ဒုက္ခတွေလွတ်သွားတယ်အေးအဲ့ဒီသစ္စာဆိုတဲ့အခါဘာသာစကားနဲ့ဆိုတယ်လဲကျမမိတ်နေပြီအမှန်ဆုံးစကားနဲ့ဆိုတယ်ဥပမာငုံမင်းဆိုပါတော့တောမိုးလောင်တဲ့အခါငုံကလေးကအကြောင်းအလက်မစုံသေးလို့မပြေးနိုင်ဘူးအဲ့ဒီအကြောင်းကိုရိုးရိုးရှင်းရှင်းအမှန်တိုင်းတိုင်တယ်ပြီးသစ္စာဆိုတာသစ္စာသားမှန်ခဲ့ရင်အကျိုးမြတ်တစ်ခုခုတော့ရမှာပဲစကားသစ္စာ
မှန်သောခါကဩဇာလေးနဲ့ပေါ်စီတက်၍နွယ်မြတ်သစ်ပင်ဆေးဘက်ဝင်၏တဲ့အဓိပ္ပာယ်ကသစ္စာသားမပြတ်ဘူးအမှန်စကားကိုသာဆိုမယ်စိတ်ထားမဖောက်ပြန်မှုဆိုရင်မြတ်တွေနွယ်တွေတာမန်သစ်ပင်တွေတောင်ယောဂပြောက်တဲ့ဆေးဝါးအဖြစ်သုံးလို့ရတဲ့အဲ့ဒီတော့လူတွေမိုးမျှော်ကြတဲ့အခါမိုးခေါ်ကြတဲ့အခါအထက်နဲ့အောက်နဲ့ဝိစာတွေကိုတင်နေအားကိုးတယ်ဆိုပြီးတော့ကြော်ပွဲပြီးကောင်းမွန်ကုသိုလ်တွေလုပ်စိတ်တွေကိုတန်တန်ရှင်းရှင်းထားပြီးယုံယုံကြည်ကြည်နဲ့တင်းမြောက်ကြတာလွန်ဆွဲတော့လေသူ့ဘက်ကိုယ်ဘက်အနိုင်ရဖို့ညစ်တာလိမ့်တာမရှိမဖောက်မပြန်ကစားကြတာလေအကုသိုလ်ဝေးတဲ့အချိန်မှာဆူတောင်းနေအဲ့ဒီသစ္စာသားမှန်ရင်လိုချင်တာရကိုရမှာပေါ့ကိုအောင်ကျော်စကားတွေကိုကျမမှမိတစ်ချက်ရှိခဲ့သည်ကောင်းမှုကုသိုလ်ကိုလည်းလုပ်မယ်ဖះနဲ့တရားတွေကိုလည်းရှင်တဲ့အသေးတွေကဆွမြဲမြဲယုံကြည်ပြီးလိုက်နာမယ်ဆိုရင်အဲ့ဒီလူကတောင်းတမစုပြည့်မှာပဲတခုပဲအရေးကြီးတာကစုဆိုတာပေးဖို့ထိုက်တဲ့အောင်လဲတောင်းသူကကျင့်ကြံအားထုတ်ရသေးတယ်အတောင်းတသက်တော့မရဘူးပါရမီဆိုတာအဲ့ဒါပဲလိုချင်တာကိုရဖို့ကိုယ့်ဘက်ကကျင့်ကြံဖြည့်ဆည်းစူးစမ်းတာကိုပါရမီလို့ခေါ်တယ်လွန်ဆွဲပြီး9ရက်လောက်ကြာတော့အခါမိုးရွာခဲ့တာကိုကျမမှတ်မိသည်ကိုအောင်ကျော်ကနတ်တွေဝါရီကုညီမဆတာလို့ထင်သည်ကိုမိုးစော်ကရွာချိန်တန်လို့ထင်သည်ချက်တိတ်ပဲစဉ်းစားကြည့်လေမိုးမရွာလို့လွန်ဆွဲတယ်ဆိုတာဘယ်ကာလဆွဲတယ်လဲနှွေးခေါင်မှဆွဲသလားဆောင်းတွင်းမှာဆွဲသလားမိုးအစမှာဆွဲတာမဟုတ်လားမိုးရွာချိန်တင့်ရက်နဲ့မရွာလို့ဆွဲရတာလေဒီကလေးကဒီရာသီကအချိန်မရွေးမိုးရွာလာနိုင်တဲ့ရာသီပေါ့လွန်ဆွဲတာမဆွဲတာနဲ့မဆိုင်ဘူးရေကိုးရေငွေအလုံးအလောက်အထက်တက်ပြီးအေးသွားတဲ့ရေငွေကမိုးအဖြစ်ရွာချမှာပဲကိုမိုးစော်ပြောတော့ကျမမရဲတည်းရဲ့စင်ကြေတက်မိ၏ဒါပေမဲ့စောပြီးရွာတယ်လေအကိုရဲ့တပတ်အတွင်းရွာတယ်အေးလေဒါကိုစောတယ်လို့ဘလို့ပြောနိုင်တယ်လဲလွန်မဆွဲလဲဒီနေ့ဒီရက်ရွာမယ်ဆိုရင်ရွာကိုရွာမှာပဲသူတို့နှစ်ယောက်သည်မိုးကိစ္စနှင့်ပတ်သက်ပြီးမြင်ရသောအရာတွေမမြင်ရသောအရာတွေအကြောင်းအယူအဆကွဲလွဲကြပြီးနောက်ကျမတို့အိမ်သို့မကြာခဏလာရောက်လဲပတ်ပါသည်သူတို့နှစ်ယောက်ရန်ဖြစ်တာတော့တစ်ခါမှမတွေ့ဘူးပါတိတ်မကြမီ10တန်းစင်းရင်တွေထွက်၏အကိုတို့3ယောက်စလုံးအောင်ကြပါသည်ကျမအကိုကဂုံတူး3ပါတာဖြင့်မန္တလေးစစ်တပ်ကတို့ကိုတက်ရ၏ကိုမိုးစော်ကဂုံတူး3ပါတာဖြင့်ရန်ကုန်စက်မှုတက္ကသိုလ်ကိုသွားရသည်ကိုအောင်ကျော်ကဂုံတူးတစ်ခုမှမပါပဲအာယုံသာအောင်ပြီးဆရာအတက်တင်သိပ်ပန်းရှိရာမိထီလာတို့ကျောင်းသွားတတ်ပါသည်သူတို့3ယောက်လုံးတယောက်တစ်မျိုးစီဖြစ်သွားသည်ကျမကကိုမိုးစော်ကိုတိတ်လေးလွမ်းနေခဲ့သည်သူကျမကိုစမ်းသက်ပြသောအလင်းစမ်းသက်ချက်အတန်စမ်းသက်ချက်ဓာတ်ငွေစမ်းသက်ချက်များကိုစာကြရင်ကလွမ်းနေခဲ့သောကြောင့်ဖြစ်နိုင်ပါသည်ကိုအောင်ကျော်ပြောပြသည့်အစ္စာနှင့်ယုံကြည်မှုဆိုတာကိုကျမသိအာရုံမဆိုင်မိပေမဲ့ကိုမိုးစော်ပြောပြသည့်လက်တွေ့စမ်းသက်လို့ရသောအဖြစ်ပြက်အရာများကိုကျမအာရုံဆွဲနေသည်အကိုတို့3ယောက်တဖြည်းဖြည်းဝေးကြသောအခါထိုယောက်ျား2ယောက်ကကျမနှင့်လိုက်ဝေးကြမိဟုကျမဝမ်းနေမိသည်သို့တော့ကျမထင်သလိုမဝေးပါသူတို့3ယောက်ကျောင်းပိတ်ရက်ချင်းမတူသဖြင့်အတူမဆုံးပြကြပေမဲ့ကျမတို့အိမ်ကိုတော့တယောက်ချင်းရောက်လာတဲ့တော့ကြောင့်ဖြစ်သည်အကိုမရှိသည့်အချိန်များတွင်မမေအားပွဲရုံကိစ္စတွေကူညီဖို့ဖြစ်၏ကိုအောင်ကျော်ကကျမကိုဖျားကျင်ရန်သူတို့ခြံထဲမှနှင်းစီတွေစပယ်တွေယူလာချက်ပြီးကိုမိုးစော်ကကျမအားဓာရုပေဒယူပပေဒဘာသာတွေသင်ပေးသွားတတ်သည်ကျမကိုမိုးစော်ကိုတိတ်လေးဆွဲလန်းမိပြီးဆိုမှတော့ကိုအောင်ကျော်ကျမကိုရှစ်စကားပြောလာသည့်အဖြစ်မှာအံ့ဩစရာမဟုတ်ပါကိုမိုးစော်သည်ကျမ၏တန်ရုံးစင်တွေကိုမကြည့်ဘဲနေမှမဟုတ်တိတော်တိပုံရပါသည်သို့တော့သူ့ဘက်ကတစ်ချက်မှညွန့်တိန်မှုမပြခဲ့သည်မှာထိမ့်ဆုံနိုင်လို့သာပဲဟုကျမထင်ခဲ့သည်ကျမကိုမိုးစော်အပေါ်တွေ့တာနေမှမိမိကရှိမ့်မိ၏မိမိကတော့ကိုအောင်ကျော်နှင့်ဆိုရင်ကျမစိတ်ဆန်းသာလိမ့်မည်ဟုထင်လေသည်ကိုမိုးစော်ကတော့အတားကြီးလိမ့်မည်ကျမကရှိပဲအလျှော့ပြရလိမ့်မည်တဲ့ကျမတို့3ယောက်အိတ်ဆက်သိန်းကိုစောင့်ကြည့်ဖို့မိမိအသက်ရှည်စေချင်လိုက်တာမိမိသည်ကျမတို့3ယောက်အိတ်ဆက်လည်းမဆုံးမီကွယ်လွန်ခဲ့ပြီကျမကိုကိုအောင်ကျော်ဘလောက်ပဲမျောလင့်သူမရခဲ့ကျမကသူ့ကိုအကိုတယောက်အဖြစ်မှလောင်းလဲလို့မရတော့ကြောင်းဖြစ်သည်ထို့အတူပင်ကိုမိုးစော်ကိုကျမဘလောက်မျောလင့်ကျမမရခဲ့သူကကျမကိုညီမတယောက်အဖြစ်မှလွဲပြီးတခြားစိတ်မျိုးထားလို့မရခဲ့တော့ကြောင်းဖြစ်မှာပါမိဆုံးပြီးတစ်နှစ်ကြာတော့မှကိုအောင်ကျော်လက်ထက်သွား၏သူတို့နှစ်တစ်နှစ်တစ်ခါလောက်တော့ကျမဆုံးဖြစ်လိုက်သေးသည်အများအားဖြင့်တော့မိအတွက်ကွယ်လွန်ခြင်း6နှစ်မြောက်9နှစ်မြောက်စသည့်အချိန်မှဆွန်ကြွေးပဲသင်္ကန်းကပ်ပွဲများမှာဖြစ်သည်သူတို့2ယောက်လုံးတူညီသည့်အချက်မှာမိသက်အိမ်အောင်မပြုတော့ဘူးလားဟုတယောက်ကမှမမေးခဲ့ခြင်းပင်ဖြစ်ပါသည်ယခုတော့သူတို့နှင့်မဆုံဖြစ်သည်မှာကြာပြီကျမစာတီးမြေမှကျမခွဲခွာပြီးရန်ကုန်မှာအခြေချလိုက်သူတို့လည်းစာတီးမြေမှာမရှိကြတော့ပါ
ကိုမိုးစော်ကအမေရိကန်ရောက်နေသည်ကိုအောင်ကျော်ကချင်းပြည်နယ်မှာမိသားစုနှင့်နေထိုင်လျက်ရှိသည်မိုးရွာတိုင်းဆိုသလိုသူတို့နှစ်ယောက်ကိုသတိရမိနေတာကတော့ကလေးဘဝမှတ်ဉဏ်ဖြစ်နာဖြစ်ပါသည်ဒီမှာတော့မိုးတွေများလာသည်ကျမ၏ဇာတိမြေမှာတော့မိုးမရွာပါမလားဆောက်တွေ့ပူပြင်းနေမလားတောက်သုံးရေလုံလောက်ရကြပါမလားဖေသားကျမတို့အိမ်ကလေးကိုရောင်းမပြစ်ခဲ့ဘူးဆိုရင်အိမ်ကအုတ်ကန်ကြီးသုံးခုသည်ကျမတို့ပတ်ဝန်းကျင်ကအိမ်တရှို့အတွက်သုံးရေမျှဝေပေးဖို့လောင်လောင်းနေမြဲဖြစ်လိမ့်မည်မိုးနဲ့သည့်အရက်ဟာဘယ်တော့မှမိုးများမလာတော့ဘူးလားလူတွေကရောမိုးများလာအောင်မကြိုးစားကြတော့ဘူးလားသို့မဟုတ်မိုးဤတဘာဝဖြစ်စဉ်ကိုကရေများရာမှာရွာတတ်လေသလားကိုမိုးစော်ပြောသည့်ရေကိုးရင်ငွေများသည့်ကိစ္စဟာရေများမှာပဲရှိနိုင်သလားသို့မဟုတ်ကိုအောင်ကျော်ပြောသလိုသစ္စာဆိုတာကိုပဲယုံကြည်ရမှာလားလူတွေရဲ့စွမ်းဆောင်မှုကအကန့်အသတ်ရှိရဲ့အဲ့ဒီအကန့်အသတ်ကုန်သွားတဲ့အခါလူတွေမှာမျှော်လင့်စရာဆိုလို့သစ္စာပဲရှိတော့တယ်အသက်နည်းနည်းကြီးလာသည့်အခါငယ်စဉ်ကမယုံကြည်ဖြစ်သည့်အခြေအနေဆိုတာကိုယုံကြည်ခြင်းလာသည်လိုအပ်နေတာတွေလှုပ်ချင်လျက်လှုပ်လို့မရပဲအသားအဆီးတွေအခက်အခဲတွေကိုမဆုံးနိုင်အောင်ကြုံတွေ့နေရသည့်အခါထူဆန်းအံ့ဩပွဲတကိုးဆိုသည်ကိုမျှော်လင့်အားကိုးခြင်းလာသည်တို့တော့တခါကိုပြန်မိကွန်းထုတ်ရ၏ကျမ၏စွမ်းဆောင်မှုအကန့်အသတ်ကကုန်သွားပြီလားတကယ်ကုန်သွားတာဟုတ်ရဲ့လားသို့မဟုတ်လင်အချိန်တိုဖြင့်စံတက်လို့မရသည့်အရာတစ်ခုအပေါ်ကျမတကယ်ဆွမြဲယုံကြည်နိုင်ပါရဲ့လားထိုနှစ်မျိုးလုံးကျမတကယ်မကြိုးစားမိသေးတာဖြစ်နိုင်ပါသည်ဇာတိမြေမှကျမခွဲလာခဲ့သည်မှာမိုးနဲ့လို့မဟုတ်တော့လေစီးပွားရေးလုပ်ငန်းကောင်းရာကျမအလုံးနှစ်အဆင်ပြေရာတို့ထွက်လာခဲ့တာတော့အမှန်ပဲကျမတကူကောင်းဆန်မိသလားကျမတို့မျိုးမှာမိုးနဲ့ရေရှာသည့်ကိစ္စအတွက်ကျမခုထိဘာမှဖြည့်ရှင်းကူညီဖို့မကြိုးစားနိုင်ကိုအောင်ကျော်သည်ချင်းပြည်နယ်သို့စာတင်ပေးမိကျောင်းဆရာအဖြစ်ပြောင်းရွှေ့သွားခြင်းဖြစ်သည်ကိုအောင်ကျော်ရောချင်းပြည်နယ်မှာနေထိုင်ရင်ကလေးတွေကိုစာတင်ရင်မိုးနေရာကများအောင်လုပ်ဖို့ကိစ္စတွေစ조사အောက်ထုတ်ဖို့ပြင်ဆင်နေခဲ့လေသလားသို့မဟုတ်သူဘာမှမတတ်နိုင်သည့်ကိစ္စအတွက်လက်လျှော့ထားသလားကျမစီသူတခါရေးသည့်စာတွေထဲမှာဖြင့်ထို့အကြောင်းတွေတခါမှမပါကိုမိုးစော်ကတော့ပဝန်းကျင်ထိန်းသိမ်းရေးဘာသာရပ်များကိုဘွဲလွန်ဒီဂရီယူဖို့ကျောင်းသွားတက်နေခြင်းဖြစ်၏သူပြန်လာခဲ့ရင်သူတခုတော့စ조사ပေးနိုင်မလားကျမမျှော်လင့်နေနေသည်တို့တော့ရှင်နေရမှာမိုးရွာစေဖို့ဆိုတာကတော်ခက်ခဲသည့်ကိစ္စတစ်ခုဖြစ်ကြောင်းကျမသိနေပါသည်မဟေတီမဂ္ဂဇင်းအမှတ်212ဩဂုတ်လ2002ခုနှစ်မှအဆုံးထိစာအုပ်လေးကိုနားထောင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်